ရှမ်းပြည်နယ်တောင်ပိုင်းပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေတာဟိုပုံးမြို့နယ်မှာဒေတာအဆင့်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့မြို့နယ်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနတို့ပူးပေါင်းပြီးတော့အွန်လိုင်းစနစ်နဲ့မြေစည်းလွှာတန်ဖိုးအကြောင်းအသိပညာပေးတော်ရှိုးကိုဩဂုတ်လ28ရက်နေ့နံနက်ပိုင်းကအဆိုပါရုံးရှိလူထုအခြေပြုဘူဌာန Community Center ခန်းမမှာရိုက်ကူးတင်ဆက်ခဲ့တယ်လို့သိရပါတယ်အဲ့ဒီတော့ရှုံးမှာပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေတာအဆင့်ရုံမှဦးစီးရရှိဒေါ်နန်းခန့်ကျူကမြေစည်းလွှာတန်ဖိုးအကြောင်းအသိပညာပေးတော့ရှုံးကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်ကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲ့ဒီနောက်မြို့နယ်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမှဦးစီးရရှိဒေါ်ရင်လဲလဲမွန်ကမြေစည်းလွှာဖြစ်ပေါ်လာဖို့မြေစည်းလွှာအမျိုးအစားများလူသားတို့ပြုမှုဆောင်ရွက်ခြင်းကြောင့်မြေစည်းလွှာပျက်စီးဖို့သာဓုပိုင်ဇီဝပိုင်မှာပါဝင်တဲ့မြေစီလွာအကြောင်းမြေစီလွာယိုယွန်းပြက်စီရတဲ့အကြောင်းရင်းများမြေစီလွာအရေးအတွေးယိုယွန်းပြက်စီမှုနဲ့နောက်ဆက်တွဲဆိုးကျိုးအန္တရာယ်များမြေစီလွာအရေးအတွေးယိုယွန်းပြက်စီမှုကိုဖြေရှင်းနိုင်တဲ့နည်းလမ်းများစတဲ့အကြောင်းအရာတွေကိုအများပြည်သူကြကြပြန့်ပြန့်သိရှိစေဖို့အတွက်ယခုလိုဆွေးနွေးတင်ဆက်ခဲ့ပါတယ်ဒီလာတိစားချင်းနဲ့မြေလူမြင်းချင်းမှာကာကွယ်ရင်အတွက်တပင်းမျိုးကိုပြန်လဲစိတ်ပြုံးမယ်။နောက်တစ်ချက်ကြတော့အဓိကဆူကျူးကိုအဓိကရှော့ချနိုင်တဲ့နည်းလမ်းဖြစ်တဲ့တစ်တော်များထိမ့်သိမ့်မယ်။ပြန်လဲထူထောင်စေမျိုးကိုစဉ်းစားမယ်ပြန်ဆောင်ရမယ်။နောက်တစ်ချက်ကြတော့ဓာတုတက်မီဩဇာနဲ့ဒံအပူပုတ်တက်စီမျိုးကိုရှော့သုံးပြီးတော့မှဇီဝမြေဩဇာများပုံမှုထုတ်လုပ်သုံးဆရှင်းပြင်လဲတဲ့ဒီစီလာမြင်းချင်းမှုနဲ့ဒီနဲ့ပြက်ပိုးပွားများကိုထိန်းချုပ်ရမှာများစွာအထောက်ကူပြုပြီးတော့နိုင်ငံနဲ့စနစ်ကြတဲ့စေပြိုးရေးနည်းလမ်းတွေကိုဗက်ပေါင်းဆောင်ကနေမှရေရှိဖွံ့ဖြိုးတိုးတက်စေပြိုမီတွေကိုထူထောင်သွားမယ်စေပြိုရေးလုပ်ငန်းတွေလုပ်မယ်ဆိုရင်လည်းလေယာမီရှင်ပေါ့နော်အခုပြောရမယ်ဆိုရင်လည်းဓမာတွေညီဝါဓမာတွေပေါ့နော်စေပြိုရေးဓမာတွေအနည်းငယ်အားလေတဲ့စနေတကြပြုလုပ်ပြီးတော့မှာပေါ့တောင်ဆောင်ဒီမှာဒီကလေးစေပြိုရှင်နီလန်းတွေကိုပေါ့နော်သူတို့ကစေပြိုမဲပေါ့နော်မဖြစ်လို့လဲဆိုတော့အတိအကျတော့နေစီတာတိစားရှင်ကိုကာကွယ်နိုင်မယ်နီလန်းလေးတွေပေါ့နော်အချို့နေရာတွေမှာဆိုရင်တော့စေပြိုတဲ့နေရာမှာတင်းမြဲစေပြိုရှင်မျိုးကိုအခုဆိုရင်တော်တော်များများကကြဲကြဲပြဲပြဲအသုံးပြုလာနေပြီပေါ့နော်နောက်တစ်ချက်ကြတော့ဒီအပေါ်ရန်ညီလွာတွေကိုတဲ့စနစ်တကျထိန်းသိမ်းခြင်းနဲ့ပြန်လည်ပြုပြင်ခြင်းတို့ကိုပြုလုပ်ပြရမှာဖြစ်ပါရဲ့ရှင်နောက်တစ်ချက်တွေအနေနဲ့ကြတော့တဘာဝညီဩဇာဖြစ်တယ်ပေါ့နော်တဘာဝဒီပေါ့ဟိုတတိဆန်းနေကရရှိတဲ့နွားချီစိတ်ရှိတွေနဲ့ဟုတ်ပေါ့နော်တဘာဝညီဆွေတွေကိုပြန်လည်အသုံးပြုမယ်ပေါ့နော်ပြီးတော့မှလေယာမှာထွက်ရှိတဲ့တင်းနဲ့အတွင်ချက်တွေကိုပေါ့နော်မစွန့်ပြစ်တဲ့နေပေါ့နော်စနစ်တကျစီမံခန့်ခွဲမယ်ညီစည်းလာအတွက်လည်းပြန်လည်အသုံးပြုမယ်ပေါ့နော်အဲ့လိုမျိုးသားပြန်လည်အသုံးပြုမယ်ဆိုရင်လည်းညီစည်းလာအတွက်အတွင်ချက်များစင်းတဲ့တင်းနဲ့နေကိုအလဲကြစိတ်ပြိုးသွားမယ်အလဲကြောင်ပေါ့နော်ဒီတမဝါကနေရရှိတယ်ဒီနဲ့အကျဉ်းချမ်းလေးကိုလည်းပဲပြန်ပြီးတော့မှနေစီလာကိုပြန်ဖြည့်ဒီနဲ့ဆိုရင်လည်းနေစီလာအရေးအသွေးယူရင်းဖြည့်ဆည်းမှုကိုပေါ့နော်ဖြည့်ရှင်နေတဲ့အကောင်းဆုံးနီလန်းတစ်ခုလည်းဖြစ်ပါလေတဲ့နောက်တစ်ချက်ကြတော့မြေသားမိုင်းခွင်လေးပေါ့နော် open pit mining လို့ခေါ်တဲ့ mine 2.0 လုပ်ငန်းလေးကိုဆောင်ရွက်မယ်ဆိုရင်လည်းအပေါ်ရန်ဒီလိုတွေကိုစနစ်တကျထိန်းသိမ်းပြီးတော့မှပြန်လည်ပြုပြင်မယ်နောက်တစ်ချက်ကြတော့အခုတတူတူဖို့တဲ့လုပ်ငန်းလေးဆိုရင်သူတို့ကတချို့ဆိုရင် SA ရေနုံညောင်လေးပေါ့နော် SA ကိုလောင်းချပြီးတော့သူတို့ရေနုံရေနုံညောင်ဖြစ်သူတို့တူဖို့တဲ့အဲအားလေးဆိုရင်လည်းသူတို့ကပေါ့နော်တူတူဖို့မယ်တကယ်လို့တူဖို့ပြီးတော့မှပြန်လဲတန့်စင်တဲ့လုပ်ငန်းလေးကိုပေါ့နော်စနစ်တကျပုံမှုဟိုပြုလုပ်ရမယ်ပေါ့နော်နောက်တစ်ခုကြတော့တိဆောက်ပြုပြင်ရေးစီမံကိန်းလုပ်ငန်းလေးမှဆိုရင်လည်းမြေကြီးတူဖို့ဆောင်ရွက်တဲ့အချိန်မှာအပေါ်ရန်ဒီလွာတွေကိုစနစ်တကျထိန်းသိမ်းပြီးတော့မှပြန်လဲအသုံးပြုရှင်တွေကိုစနစ်တကျနဲ့ပြုလုပ်သွားမယ်ပေါ့နော်စံမှုလုပ်ငန်းတွေတတူလုပ်ငန်းလေးမှာဖြတ်ရှိလာမယ်ဆွမ်းပစ္စည်းတို့လည်းပေါ့နော်စနစ်တကျ treatment ပြုလုပ်ပြီးသားပြီးမှသားပေါ့နော်စနစ်တကျဆွမ်းပစ္စည်းနေစီလာနည်းမ်းမှုတွေကိုဒါရှော့ရှာနေမှာပဲဖြစ်ပါလိမ့်ရှင်ဒီသတင်းကိုတော့ပို့အသေးရပြန်ဆက်ကရိုက်ကူးတင်ဆက်ထားတာဖြစ်ပါတယ်